လူလတ်ဆိုင်ကိုကြည့်ရှုနေသောပိဋကကြီးအားလုံးကျက်တည်မင်္ဂလာပေါင်းနဲ့ပြည့်စုံ၍တာယာချမ်းမြေ့ကံကောင်းကြပါစေ။ယခုဖေဖော်ဝါရီလ10ရက်နဲ့16ရက်အတွင်းကံကြမ္မာများကိုပြောပြပါမယ်။ယခုကောသာဒနာဒုက္ခကြာသပတိကျူကြီးကလည်းတရွေ့ရွေ့နဲ့ပျောက်ရွှေ့လာပြီးမကြမီမေယာတိကိုရောက်ရှိမှာဖြစ်ပါတယ်။အဲတော့ကတရားတွေကာလကြာမွန်းကျက်နေတာတွေလဲပြူရဆိုင်နေတာတွေတောကတွေကံကောင်းကြမှာဖြစ်ပါတယ်။သူ့ရာတိအလိုက်သူ့တက်ပြောင်းလဲကံကောင်းကြမှာဖြစ်ပါတယ်။ဆက်လက်ပြီးကံကောင်းတဲ့သူတွေလည်းကောင်းသွားဖို့ညံ့တဲ့သူတွေလည်းကောင်းသွားဖို့ရာတိခွင်းဆက်ဝင်းတွေမှာပျောက်ရွှေ့လာတဲ့ဂျူတွေနတ်ခတ်တွေရဲ့ကံတရားမှာပြောဆိုရင်းနဲ့အကြံဉာဏ်ပေးပါမယ်ဆက်လက်ပြီးတော့မေထုံရာသီဘွားတွေကံတရားပြောပါမေထုံရာသီဘွားတွေကမေ22နဲ့ဇွန်21ကြားမှာဝေးဖွားသူတွေဖြစ်တယ်ဒီရာသီဘွားတွေကယခုရက်တတ္တပတ်မှာစိတ်ပန်းလူပန်းခန္ဓာနွမ်းပြီးလောက်ရကံရတာတွေပြင်းမှန်းနွမ်းနေပြီးတော့စိတ်သက်ကြမယ်လူတလူမရပဲအပြက်အပြက်တွေတုံးခုတာတွေလွဲချော်တာတွေတွေ့မယ်နှလုံးသားအိမ်တော်ကြီးစီးပွားရေးမငြိမ်မသက်တာအလုတ်ထဲအိမ်ထဲမိသားစုထဲခန္ဓာကိုယ်ထဲမှာမငြိမ်တာခရီးသွားတော့လဲပင်မနာငွေကုန်တာဒီကြားထဲမှာအတုအထောင်နေနဲ့ရှုပ်ထွေးတာအိမ်မှာနေထိုင်ရင်မီးတွေပြတ်သွားတာမီးတွေဖြတ်ခံလိုက်ရတာရေတွေပြတ်တောက်သွားတာအဲ့ဒါမျိုးတွေလာကြုံတဲ့ကာလအဲ့ဒါကြီးလောကဓာတ်ကိုခေါင်းကုတ်မခံနဲ့ကျွန်တော်မှားတာကိုတေချာလုပ်တေချာဖို့ကောင်းမယ်လောကမှာတက်မနဲ့နေမထွက်ခင်လေးခဏထပြီးတော့တောက်တော်ရေချမ်းတစ်ခွက်ကော်ပီလေးတစ်ခွက်ညတွေကကျူွယ်ထားတဲ့ပန်းလေးတညွန့်တစ်ပွင့်ဖျားကိုလှူနမောတတဘဂဝါတော်အထာတော်တမန်တမှုတတနမောတတဘဂဝါတော်အထာတော်တမန်တမှုတတမျက်လုံးမပိတ်ဖဲနဲ့မျက်တော်မခတ်ဖဲနဲ့ကိုကောက်ရွတ်ရွတ်ပြီးတာနဲ့ငွေဝင်ကာတာတွေရွတ်ပိတ်ပထားနေရွတ်မေတ္တာပို့ပြီးမှပြန်အိတ်အိတ်မအိတ်ချင်လဲလန်းလန်းစားစားနဲ့တနေ့လုံးနေပြီးတော့အံ့ဩလောက်အောင်တနေ့တာအတွင်းမှာပိတ်ဆို့တာတွေပျောက်သွားပြီးကံကောင်းညံကောင်းအဆက်အသွယ်ကောင်းအခွင့်အရေးကောင်းငွေကောင်းတွေဝင်လာမယ်ချစ်သူနှလုံးသားကိစ္စတွေပြည်လည်သွားလိမ့်မယ်ကြားမကြီးမကောင်းတဲ့ဟာတွေတတ်တာမယ်ဆရာကောင်းတမကောင်းအခုကြီးကောင်းတွေ့သွားလိမ့်မယ်အဲ့တော့ဝေးရမယ့်အရောင်တွေကခဲရောင်လိမ်မော်ရောင်ရှားရောင်နက်ပြာရောင်တွေဝက်ရွရမှာဗုဒ္ဓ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 နဲ့ပရိစ္ဆေဘစိတ်ထိုးရမယ့်ထီက54 45အတွဲဟုရတဲ့ဆိုင်ရတဲ့နေရာမှာကန့်ဆန်းပြပါလို့အကြံပေးပါရစေ။အားလုံးသောဖြူပိသကြီးဘေးကင်းရခြင်းအနယ်ကိ၍ကျမ်းမာချမ်းသာလူတရ၍နိဗ္ဗာန်သို့တက်လန်းနိုင်ပါစေဟုမေတ္တာပြုဆုတောင်းလိုက်ပါတယ်။